တက်တော့ဆယ်လီတယောက်ပေါ့အဲ့ဒီမှာအဲ့ဆယ်လီကတော့ तू ကစကားတခါတော့မမြိုက်ဖူးသေးပါဘူး तू ပေါ့နော်ဒီမဲ့ तू ကတော့နာမည်ကြီးတယောက်တော့ဖြစ်နေပြီပေါ့ Facebook ပေါ်မှာနာမည်ကြီးဖြစ်နေအဲ့လိုကိုကထွက်လာအချိန်မှာ तू ကအနောက်မှာဆိုတော့ကွ तू ကွဲတယ်လို့ဖြစ်နေရေပေါ့နော်အဲ့ဒါဆိုရင်ကအမှန်ဆိုရင်တော့ပေါ့နော်ဒီအတာတယောက်ကိုလေးစားတဲ့အနေနဲ့အဲ့လိုမပြောသင့်ဘူးလို့တော့တဆင်းရထင်းနေပေါ့ဒါကတဆင်းရတကူရဲ့အမြင်ပေါ့ဖဲတဲ့နင်ဖဲတဲ့ပိတ်နေရတဲ့အနောက်ကတယောက်ကိုယ်လေရိုက်လို့မရဘူးဆိုတဲ့ခါမှာလေတဆင့်မြင့်စင်တက်လာခဲ့အနုပညာဆိုတာဘာမှမဟုတ်ပါလားဆိုတဲ့စိတ်ကူးဝင်သွားတဲ့အချိန်မှာဆုံးလွန်လိုက်တော့မှဆိုပြီးတွေးလိုက်တယ်အဲဒီကားလေးရပါတော့။အော်ဒီလောက်ွက်လဲရတယ်ပြီးလို့ရှင်ဒီတဆင်းရဲ့ character ကကြောက်ဒီဇန်ယူရေးဆရာကိုရိုင်ကတဆင်းနဲ့ live ဖတ်မှုရှိတယ်ပြီးတော့ producer အမပေါ့နော် producer အမကိုရိုင်ကလည်းအာတကယ်ကိုသဘောကျပြီးတော့ဒီ character နဲ့ like တယ်ဆိုပြီးတော့သူတို့အာ one man တတနဲ့ပေါ့နော်ပေးထားတဲ့ character လေးတစ်ခုပေါ့ပြီးတော့တဆင်းကိုရိုင်လည်းတကယ်ကိုအရင်ကလုံးကြည့်ခြင်းတဲ့ character လေးပါတဆင်းတို့ challenge ဖြစ်မယ်ဆိုတော့လေနော်ဟုတ်တဆင်းအနုပညာလောကရယ်ဆိုရင်တင်နန်းတက်တာပါညာဆိုတော့၈နှစ်လောက်တော့ရှိပြီရှင်ဟုတ်တန်စင်ကကြတော့လေဒီအနုပညာကိုစလုပ်တဲ့အချိန်မှာတစင်ဖေဖေကအလုံးဝသဘောမတူဘောနော်သဘောမတူဘူးအဲ့လိုအရန်ကိုပေါ့တော်တော်ပြင်းပြင်းထန်ထန်ကန့်ကွက်ပြီးတော့ကိုတစင်နေ့တိုင်းရိုက်ကွင်းရှိလို့သွားရင်တော့မှအဲ့လိုအင်းရထွက်ပြီဆိုတော့မျက်ရည်နဲ့ထွက်ရတဲ့အခြေအနေမျိုးတွေနဲ့သွားရတာဒါပေမဲ့အဲ့လိုရိုက်ကွင်းပေါ်ရောက်ပြီဆိုရင်အဲ့ဒီကအကုန်မိအဲ့လိုအခက်ခဲတွေနဲ့ကိုကအာဒီနာမည်လေးပေါ့ဘာမှမဟုတ်တဲ့နာမည်လေးတစ်ခုရနေတဲ့အချိန်မှာပေါ်တော့ဆွန့်လို့ဖို့တွေးလိုက်တာလေအဲ့လိုမျိုးအခက်ခဲတွေမိဘနဲ့အတိုက်ခံနေတခြားသောအခက်ခဲရှိရအောင်မှာအမှုပညာကိုဆွန့်လို့မယ်ဆိုတဲ့စိတ်ကူးမျိုးနည်းနည်းလေးတော့မရှိခဲ့ဘူးဒါပေမဲ့ဘမဖြစ်သွားလဲဆိုတော့ပေါ့နော်ခုနကမလည်းကြားမှာပါအဲ့တဆင်ကိုယ်တိုင်ပေါ့ပါဝင်ထားတယ်လို့ဖျက်လျှောက်လည်းမဟုတ်ဘူးပါတီပါမွားလည်းမဟုတ်ဘူးတကယ်မင်းသမီးကြီးတွေတမီးပေါ့နော်တမီးကြိုက်တာကောင်းကောင်းနေရာနဲ့လောက်ွက်ရှိရှိပေါ့လှုပ်ထားတဲ့နေရာမှာ pressure ပြရတဲ့ပွဲကြီးမှာဒီမီဒီယာတွေဆိုတာလည်းဝင်ကြည့်ပြီးသွားပြီပေါ့မီဒီယာဆိုတာလည်းဝင်ကြည့်ပြီးသွားပြီဘယ်သူကဘယ်နေရာဆိုတာသိပြီးသွားပြီဒါပေမဲ့တန်တရုံအဲ့လိုပြန်ပြီးတော့ pressure ကနေပြန်ထွက်လာတဲ့အချိန်မှာပေါ့နော်အဲ့ဒီအချိန်မှာအဲ့လို Facebook ပေါ့ Facebook TikTok ဆယ်လီတယောက်ပေါ့အဲ့ဒီအချိန်မှာအဲ့ဆယ်လီကတော့ तू ကအဲ့လိုစကားတခါတောင်မှမမြိုက်ဖူးသေးပါဘူး तू ပေါ့နော်ဒါပေမဲ့ तू ကတော့နာမည်ကြီးတယောက်တော့ဖြစ်နေပြီပေါ့ Facebook ပေါ်မှာနာမည်ကြီးဖြစ်နေအဲ့လိုကိုကထွက်လာအချိန်မှာตัวอ่ะอนอกมาซอกว่าตัวกวยตัวโหลဖြစ်နေရေဗောနော်အဲ့ဒါဆိုရင်ကအမှန်ဆိုရင်ရောဗောနော်ဒီအတာတက်ကိုလေးစားတဲ့အနေနဲ့အဲ့လိုမပြောတင်ဘူးလို့တော့တဆင်းရထင်းနေဗောဒါတဆင်းရတကူရဲ့အမြင်ဗောဒါပေမဲ့အဲ့မီဒီယာတကူကနေပြောဟိုအတာတက်ကိုဆက်ဆံလိုက်တဲ့ဗောကဟာဖဲတဲ့နင်ဖဲတဲ့ပိတ်နေရတဲ့အနောက်ကတယောက်ကိုလည်းရိုက်လို့မရဘူးဆိုတဲ့ခါမှာလေစိတ်ထဲမှာဖြစ်သွားတဲ့ခံစားချက်ကကိုဒီအခက်ခဲတွေဗောကိုမိဘရင်းနဲ့အတိုက်ခံလုပ်ခဲ့တယ်ပြီးလို့ရှိရင်ဟိုတခြားတော့ပေါ့အာចောင်းနေចောင်းနေပေါ့เนาะចောင်းကိုတက်မဲ့ចောင်းနေစွန့်လွတ်ခဲ့တယ်အဲ့ဒါတွေတော့မှရေဆိုင်ပြီးတော့ဖြတ်ကျော်လာပြီးတော့ဒီတိဆောက်ခဲ့တဲ့အမှုပညာဆိုတာအဲ့အချိန်မှာဘာတမိုးမှမရှိသူခံစားရတယ်ဘာမှမဟုတ်ပါလားပေါ့တကယ်တော့ဟိုအဲ့အချိန်မှာတွေးလိုက်တဲ့အတွေ့အကြုံကနာမည်ကြီးမှ Facebook မှာဆယ်လီဖြစ်မှ TikTok မှာဆယ်လီဖြစ်မှပရိသတ်ကလက်ခံမှကအမှုပညာလားငါတို့ဒီလိုမျိုးတင်နန်းနေတက်အချိန်နေအကုန်ခံဆရာကြီးစီမလေးလာစီဘူးတကားပြီးတကားတကယ်ဟောဗောနော်စီနီယာတွေနဲ့ကိုတတိကျကျအောက်ကျုပ်ခံပြီးရိုက်ပြီးတော့လှုပ်လာခဲ့တဲ့တသိမြင်စင်တက်လာခဲ့အမှုပညာဆိုတာဘာမှမဟုတ်ပါလားဆိုတော့စိတ်ကူးဝင်သွားတဲ့အချိန်မှာဆုံးလွန်လိုက်တော့မှဆိုပြီးတွေးလိုက်တယ်ဘာဖြစ်လဲဆိုတော့အပြင်လောကမှာတာကိုပတ်ကိုစီးပွားရေးတစ်ခုနဲ့အတန်းပညာတစ်ခုနဲ့ဗောနော်စီးပွားရေးတစ်ခုနဲ့လုံနေပြီဆိုရင်အဲ့လိုမျိုးတော့ပြောခံမှာမဟုတ်ဘူးဗောနော်ဆိုတော့တသိင်အဲ့မှာတစ်ခေါက်ဆုံးလွန်ဖို့တွေးလိုက်တယ်တန်တဲ့တနေ့တိတိဆုံးလိုက်တယ်။ဒါပေမဲ့တကယ်ရင်းနေရဒီအားလေးယူသွနေတဲ့အခါကျတော့မလို့ရမနေနိုင်ကိုယ့်အခွင့်အရေးပေးလာတဲ့အခါမှာပြန်လို့ဖြစ်သွားတယ်။အဲ့လိုဖြစ်ချင်ရဖြစ်ကွာဘလောက်ထိကိုယ့်ကိုနှိတ်ချမှာလဲပေါ့နော်ဘလောက်ထိပြောဆိုမှာလဲအနောက်ဆုံးလူသားတွေမှာဘလောက်ပုစုပတ်ဆက်ပြောနိုင်မှာလဲပြောစမ်းဆိုပြီးတော့တော့မှအဲ့လိုစိတ်ကူးပြီးတော့ယူမိုက်စွာနေပေါ့နော်ရရလုံးမယ်ဆိုပြီးတော့ပြန်လို့ဖြစ်တာ။ဒါတော့ဟိုလူအမျိုးမျိုးစိတ်အထွတ်အထိပ်ပေါ့နော်ဒီသူတို့ရဲ့သူတို့ပေါ်ပယ်လောက်တာတွေကိုချစ်တဲ့ပိတ်သက်လည်းရှိမယ်အာကိုရီသူတို့လူကိုမလုတ်ဘူးပေါ့နော်မလုတ်နိုင်တာတော့မဟုတ်ဘူးမမလုတ်နိုင်တယ်ကိုကတီးဥဆောင်မယ်လေတတော်မှာပေါ့ဖို့အတွက်လုတ်ဖို့ဆိုတာလည်းလွယ်တယ်လွယ်တယ်ဆိုတာကကိုကတီးဥဆောင်တယောက်ကာမှာလားဘလို့လောက်မှာလဲဒါပေမဲ့အဲ့လိုမျိုးပေါက်ချင်တာမဟုတ်ဘူးလေကိုကအဲ့လိုမျိုးနဲ့နာမည်ကြီးချင်တာမဟုတ်ဘူးအာဒီအမှုပညာကိုရတဲ့ character ကိုပြိတ္တကိုအယိုသားဆုံးအကောင်းဆုံးကိုချပြမယ်အဲ့ပုံမှာပြိတ္တလက်ခံပြီးတော့မှရလာတဲ့နာမည်တသိဖြိုးပိုင်ဆိုတာကိုလိုချင်တာ
ဟိုလိုမျိုးမဟုတ်ဘူးဆိုတဲ့အခါကျတော့ထိခိုက်နေနာမှုတွေရှိလားဆိုတော့အဲ့ဟာကိုလက်ခံတဲ့ပရိသတ်တွေရှိတယ်လို့အဲ့ဒါကိုလက်မခံတဲ့ပရိသတ်တွေလည်းရှိတယ်ပေါ့နော်အဲ့လိုဆိုတဲ့အခါကျတော့တန်စံတော့ဘာမှပြောပိုင်ခွင့်မရှိဘူးမမဘာမှပြောပိုင်ခွင့်မရှိဘူးဘာလို့လဲဆိုတော့ trend ကအဲ့ trend ဖြစ်နေတာဒီအာကိုလက်ခံနေပေါ့နော်ပရိသတ်တွေကလည်းရှိနေတယ်ပြီးစီးပွားရေးလုပ်ငန်းရှင်တွေပေါ့အဲဒီလိုမျိုးပေါ်ပင်ဖြစ်မှ follower များမှဟိုကြညာခေါ်ရိုက်မယ်ဆိုတော့စီးပွားရေးလုပ်ငန်းရှင်တွေကလည်းရှိနေတဲ့အခါကျတော့ကိုယ်ရဘာမှတော့လုပ်လို့မရထိခိုက်နေနာမှုတွေဆိုတော့တန်စံမဟုတ်ပါဘူးအများကြီးမမနမဲတလုံးတည်တည်ချာချာမထွက်လာဘဲနဲ့တကယ်ကိုအနုပညာကိုချစ်ပြီးတော့တကယ်ကိုအနုပညာအတွက်စတဲ့ပြီးတော့တကယ်ကိုတော်တဲ့တရုပ်ဆောင်တွေအများကြီးရှိတယ်။ဒါပေမဲ့အဓိကတော့ကံရယ်စမ်းရယ်ပေါ့နော်ကံရယ်စမ်းရယ်လိုရယ်အဲ့အားတွေကလည်းလိုသေးတာ ਉਹ ပရိသတ်ကတော့ပြောကြမယ်ဘလောက်ပဲကိုကဟိုရှိရှိပေါ့ကံကလိုသေးတာ ਉਹ သူ့ကံလောက်မှမဟုတ်တာအဲ့ဒါလည်းမှန်ပါတယ်။ဒါပေမဲ့တကယ်ကိုစူးစမ်းနေတဲ့သူတွေအတော့ကတော့အဲ့လိုမျိုးတွေပေါ်လာလေသူတို့အတွက်နေရာတွေပျောက်လေပေါ့နော်တချို့တွေဆိုရင်တကယ်ကိုတော်ပြီးတော့တကယ်ကိုအနုပညာအရေးသွေးရှိပြီးတော့အဲ့ရာအကြောင်းစိတ်ပြတ်ပြီးတော့ဆွန့်လွတ်သွားတဲ့သူတွေလည်းရှိတယ်။တငယ်ချင်းတွေတည်းမှာလည်းရှိတယ်။အဲ့ဆိုရင်ကိုကအရင်နဲ့မျောတယ်။ဘာလို့လဲဆိုတော့အဲဘာဖြစ်အနုပညာလောကအတွက်တကယ်ကိုဟိုဘယ်လိုပြောမလဲတန်းကောင်းလေးတွေပေါ့နော်ဆုံရှုံသွားတယ်လို့တော့ခံစားမိတယ်။ကိုကတော့နှမျောမိတယ်ပေါ့။ကိုကတော့အနုပညာအရာကြည့်ပြီးတော့နှမျောမိပါတယ်ဟုတ်။